နေစဉ်ဝပြုကိုွယ်ချင်းယေရှုအနံရရှိသည်သူ၏တနာချင်းဂယုနာတော်ကိုမျှဝေခြင်းစက်တင်ဘာလ26ရက်သူ၏စာနာမှုတင်ဒီအိမိမ့မကိုမြင်တလောတင်၏အိမ်သူငါဝင်းတော်တင်ဒီချေဆေးရီကိုမပေးအိမိမ့မမူကားငါချီပေါ်သူမျက်ရည်ကြား၍မိမိစပင်နှင့်တုပ်လေပြီလုကာအခန်းကြီး9အငယ်50လေး မနေ့ကကျွန်ုပ်ဒီအလွန်လေးနဲ့တော်မြင်ခွင့်တစ်ခုကိုကိုယ်တိုင်မျက်မြင်တွေ့ခဲ့ပါသည်ကျွန်ုပ်ဒီဓာတ်စီထဲရန်ရနာခဲ့၍ဓာတ်စီဆိုင်ဝင်ပေါက်အနားမှာအိုးအိမ်မဲ့တူထိုင်နေသည်ကိုမြင်တွေ့ခဲ့သည်သူဒီပြည့်ပြည့်စုံခြင်းမရှိသည်မှာထင်ရှားစွာမိနေရတော်လေသူဒီငွေကိုမတောင်းခံခဲ့ပါချက်ချင်းပင်လူတယောက်ဒီသူ၏ကားထဲမှဆင်းလာခဲ့၍သူ့စီကိုသွားခဲ့သည်ထို့သူကိုငွေအချို့ကမ်
တာများအချင်းယူ၍စကားပြောခဲ့ခြင်းဖြစ်သည်သူ၏ကျင်နာတနာတတ်သောစိတ်နှင့်နှုံငံ့တိမ်မွေ့ခြင်းသည်ကျွန်ုပ်၏စိတ်ကိုထိမိစေခဲ့သည်လူများထံသို့ချင်းကပ်၍ဝေဖန်ပြစ်တင်ခြင်းမပြုစာနာမှုဖြင့်သူ၏ခံစားချက်များကိုဝေမျှခြင်းဖြိုစင်သောမေတ္တာနှင့်ဂိယုဏတရားကိုထင်ရှားစေခြင်းစသည့်ယူရှင်သောတနာကျင်နာမှု၏အပြုအမူများအားဖြင့်ယေရှုသခင်၏အောင်မြင်သောကြီးစုတော်အကြောင်းကိုဝေမျှရန်ကျွန်ုပ်တို့အားမကြာခဏခေါ်တော်မူပါသည်။မပြည့်စုံသောဤကဘာမီကြီးပေါ်မှာကျွန်ုပ်တို့သည်ကြောက်ရွံ့ရန်နှင့်အပြစ်တင်ဝေဖန်ရန်အကြောင်းအရာများကိုအမြဲကြုံတွေ့ကြရမည်ဖြစ်တော်လေ။ဖျားသခင်ကသူ၏အဆုံးမဲ့နှင့်နှောင်ကျိုးမဲ့သောသူ၏တင်မွေသောမေတ္တာအကြောင်းကိုဝေမျှရန်ကျွန်ုပ်တို့အားနိလမ်းများကိုရှာဖွေရန်တောင်းဆိုထားပါသည်။ပါရိရှေတူသည်သူနှင့်အတူအစာကိုသုံးဆောင်ရန်ယေရှုအားဖိတ်ခေါ်ခဲ့သည်။သူ၏ရွယ်ချက်ကသူ့အာဂုံပြုတ်ရန်လားသို့မဟုတ်ထောင်ချောက်စီရန်လားမြည်သူပင်ဖြစ်ပါစေ။ယေရှုသည်သူ၏ဖိတ်ခေါ်ခြင်းကိုလက်ခံခဲ့သည်။ထို့နောက်အပြစ်ထင်ရှားခဲ့သောမိမတယောက်ကအိမ်ထဲသို့ဝင်လာခဲ့သည်။နောက်တော်၌ခြေတော်နီးမှရက်လက်ငူကြွေး၍ခြေတော်ပေါ်သို့မျက်ရည်ကျလျင်မိမိစပင်နှင့်တုတ်လေ၏ခြေတော်ကိုလည်းနှမ်း၍စီမွှေးနှင့်လိမ့်လျက်နေလေ၏လုကာအခန်းကြီး9အငယ်38ဖျားတရားကန့်ဆိုင်သောထိုလူကဤအရာကိုမြင်သောအခါတနာကျင်နာမှုသူမဟုတ်စာနာမှုကိုပြတ်သားမိအစားပြင်းထန်သောဝေဖန်သည့်စိတ်ကိုယ်သည်ယေရှုနှင့်သူမနှစ်ဦးလုံးအပေါ်သူမှရှိခဲ့သည်တုံ့ပြန်သည့်အနေဖြင့်ယေရှုကသူ့ကိုတင်ဒီအမိမကိုမြင်တလို့ဟုမိခဲ့သည်။သူမကိုတင်အမှန်တကယ်မြင်ပါသလား။သူမရဲ့ပြုတ်အမိုးကိုနိုးရံတိမ်မွေ့စွာဆက်လက်၍ရှင်းပြခဲ့ပြီးသူမရဲ့ပြည့်များမှခွင်လွှတ်ခြင်းခံရပြီး။ငင်ဝတ်စွာတွားနိုင်ပြီးဟုလိုပုံဝလေးမာမိန်တော်မူခဲ့သည်။တင်ဤဘဝတတမှာအလုံမှာကြောင်းမှာရက်ကွက်မှာဖျားသခင်၏ဂိယုဏတော်အကြောင်းကိုဝေမျှပေးရန်လိုအပ်သောသူများတဦးတယောက်ရှိပါသလားကျွန်ုပ်တို့ပြည့်စုံခြင်းရှိသောကြောင့်အခြားသူများအားသူ၏ကျင်နာတနာမှုကိုဝေမျှခြင်းမဟုတ်မူပေကျွန်ုပ်တို့ကိုယ်တိုင်ကဖျားသခင်၏ကျေးဇူးတော်ကိုကြီးစွာလိုအပ်၍ကျွန်ုပ်၏အားနည်းချက်များမေးမြပြင်ရှိနေပါစေဖျားသခင်သည်ကျွန်ုပ်တို့ကိုချစ်နေသောကြောင့်ဝေမျှပေးခြင်းဖြစ်ပါသည်ထို့ကြောင့်တင်တို့သည်ဘုရားသခင်ရွေးကောက်တော်သူတန့်ရှင်းတော်သူချစ်အပ်တော်သူကဲ့သို့တနာဆုံမဲ့ခြင်းကျေးဇူးပြုခြင်းစိတ်နှိမ်ချခြင်းနှုံးငံ့သိမ်မွေ့ခြင်းစိတ်ရှိခြင်းတို့ကိုယူတင်ဝတ်ဆောင်ကြလော့ကိုလိုသဲအခန်းကြီး3အငယ်12ကျွန်ုပ်တို့အားလုံးသည်အဖို့အခမယူဘဲသူ၏ကျေးဇူးတော်ကိုဝေမျှနိုင်ကြပါစေ။